အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ Channel ကပြန်လဲကြိုဆိုလိုက်ပါတယ်ခရစ်တော်ရဲ့2022ပြည်မြန်ပါမဆင်းသင်းရဲ့စူးရင်ကြောင်းကြတော့ကပြပါသားနဲ့ဖြတ်တန်းလဲရတာနဲ့မကြပြီနိုင်ပိုင်းအတွက်မှာပုံဆုံးတော့မှာဖြစ်ပါတယ်အခုညတစ်ခေါင်ရာငါးနေစပြီခရစ်တော်ရဲ့2023နှစ်တည်မင်္ဂလာကိုလူသားတွေရောတရှိတမဲ့တွေရောကဘာတကွာသားနိုင်ငံလူနိုင်ငံသားတွေစတင်ပြီးဝင်ရောက်ဖြတ်သန်းတော့မှာဖြစ်ပါတယ်အဲပြောချင်တာကကဘာကူကဘာသားတွေတရှိတမဲ့တတ္တဝါတွေအားလုံးကိန်းခဏနေသင်္ချာတွေပြည့်ညတ်တွေအားနေလွတ်တော်တာမရှိပါဘူးကိန်းခဏနေနဲ့ပညာတွေသင်္ချာတွေနဲ့အမြဲတမ်းကြီးတွယ်နေပါလေဘယ်လောကပဲဖြစ်ဖြစ်အဲ့တော့ကျွန်တော်တို့2022ဆိုတဲ့ကိန်းခဏအလုံးပေါင်းခြင်း2022ဒီ600ခဲ့ပါအခု2023ခုနှစ်ခဏဖြစ်တော့မှာဖြစ်ပါလေ2023 3ကြောက်ထွက်လိုက်ခုနှစ်ခဏရတဲ့တေချာနီးရကိင်္ဂနာကိုရွေးတော်မှာဖြစ်ပါတယ်။အော်ကျွန်တော်အများသူကသိနိုင်တဲ့တေချာနီးတေချာနဲ့ပတ်သက်တဲ့ဗေဒင်ပညာရဆိုင်ရာကဏ္ဍဗေဒင်တွေရဲ့ဆွမ်းအားအကောင်းအဆုအဓိကထားပြောမှာဖြစ်ပါတယ်။အမတာမအရှင်မြင့်တဲ့နခတ်ဒီဂျူရီအကြောင်းအ ਨੇ အချင်းပဲပြောသွားပါမယ်။ဘာလို့လဲဆိုတော့လူတွေနားရှုပ်သွားမှာဆိုလို့အာ2023ကိုပြောင်းတဲ့အချိန်မှာအလုံးပေါင်း9ခဏဖြစ်သွား9ခဏကရေဒီတမုတ်တရားတွေပင်လယ်တွေဂီတတွေအနုပညာတွေတရားဓမ္မတွေတာယာနာပျော်ပွဲတွေကခုပျော်မြူးတာတွေစူးမှုတဲ့လွမ်းမှုတဲ့ပါဝါကြီးတဲ့ခဏဖြစ်ပါလေဒါကြောင့်မြန်မာနိုင်ငံနဲ့ကမ္ဘာတစ်ကွာသားတွေကာလကြာ3-4နှစ်2020လောက်ကစပြီးပြင်းမှန်းခဲ့တာတွေကာယယောဂတွေကြာရောက်ခဲ့တာတွေသဘာဝဘေးတွေကြာရောက်ခဲ့တာတွေစီးပွားတွေလူမှုရေးနိုင်ငံရေးစီးပွားရေးကျန်းမာရေးအကျပ်သေးတွေမောပန်းတာတွေတော်တော်များများကင်းစင်ပြောက်ပြီးတော့ကောင်းကျိုးတွေများများဆဆဝင်လာပါပြီမင်္ဂလာပေါင်းတဲ့ပြည်သူတော်ဆက်2022ခုနှစ်ကနားကြီးစိုးရာကာလကိုရောက်ရှိလို့လာပါပြီ။အခုနှစ်ကနားမှာကဘာသူကဘာသားတွေရောမြန်မာသူမြန်မာသားနိုင်ငံသူနိုင်ငံသားယဟန်ရှင်လူအလုံးတော်တော်များများအမောပြင်မယ်။ဘဝတွေကိုအစ်စ်ပြန်ဆနိုင်မယ်။အဟောင်းတွေလည်းပြန်လည်ပတ်မယ်။အစ်စ်တွေလည်းတူးချက်မယ်။အထူးသဖြင့်အမှုပညာခီတာအလှပဟိုတယ်ခရီးနိုင်ငံတကာတွာလာမှုအလှပနဲ့ဆက်နွယ်တဲ့လုပ်ငန်းတွေဓမ္မတရားနဲ့ပတ်သက်တာတွေပျော်ရွှင်မှုနဲ့ပတ်သက်တာတွေဒီကြောင်းလေကြောင်းနဲ့ပတ်သက်တာတွေသင်္ကန်းအမျိုးမျိုးတွေဘာသာစကားအမျိုးမျိုးတွေဟောပြောပူချတဲ့ဓမ္မတရားတွေဖြစ်ရင်ဆရာတွေစသည်တို့ဟာဖွံ့ဖြိုးတိုးတက်လာဖို့များပါတယ်မကောင်းတဲ့နေပြည်တော်တွေနိုင်ငံတကာတွေလည်းဝင်ကြထွက်ကြသွားကြလာကြပါလိမ့်ဒီကြောင်းလေကြောင်းဆရာတွေလည်းအသည့်စနစ်တွေနည်းပညာတွေပေါ်ထွက်လာပါလိမ့်စီဘာငွေကြီးကျမ်းမာရေးလူငွေရေးတွေလည်းတော်တော်များများဖွံ့ဖြိုးတိုးတက်လာပါလိမ့်။ဒါကိင်္ဂနာရဲ့ပြောနေတဲ့စကား။သို့တော်လည်းပဲဒီကိင်္ဂနာနဲ့အတူနခတ်ဆိုင်ရာတချို့အရေးကြီးတဲ့အပြောင်းလဲတွေရှိပါတယ်။ဥပမာယာဟုဂျူမိတ္တရာတီမှာလုံခဲ့တဲ့ကာလတွေကစီးတာ18လပေါ့နော်။ဒါမဲ့စက်တင်ဘာလလောက်ထိရှိတယ်။အလာကြီးကကျွန်တော်တို့မြန်မာနိုင်ငံသာတာနဲ့ကြည့်ရင်အာရီဆိုရဲရာအိမ်မှာမလွတ်သေးဘူးအဲ့အတူပဲတခါအင်္ဂါကျုံမိရထုံကျင့်နေတာလဲအခုဘတ်လ15ရက်လောက်ထိရှိနေသေးတယ်အဲ့တော့ဘာပြောချင်လဲဆိုတော့ကဘာမှာသူ့ဟာနဲ့သူ့နိုင်ငံနဲ့သူစီးပွားရေးလူမှုရေးကျန်းမာရေးဖွံ့ဖြိုးပေးမယ်မြန်မာနိုင်ငံအတွက်ကတော့ရ
ยานะရှင်ပြီးตั้วနေတုံးမှာရှိပါတယ်ပူပင်တော့ကကြောင်းကြဆိုးထိတ်ဆိုးတထိတ်ထိတ်နဲ့စီပွားရေးလူမှုရေးကျန်းမာရေးတွေဖြီးပြီးဖြီးပြီးဖြီးပြီးတွားနေတယ်ယူနေတယ်ជីជីမာမာပထမဇန်နဝါရီဖေဖော်ဝါရီမတ်ဧပြီမှာတော့ဆိုးရေးတရားမရှိပါဘူးတို့တော့လေအင်္ဂါချူနေရာတုံးကျန်တာနဲ့ အာရီယာအိမ်မှာမိတ္တရာဒီမှာရာဟုရှိတာစနေမကာရာရာဒီမှာအာကောင်းနေတာအဲ့အချက်လက်တွေနဲ့ကြာသွေးကြူရမင်းရာဒီမှာရှိတာဖေဖော်ဝါရီလကုန်ပြီလို့ဒါ sorry တို့ဇန်နဝါရီလနှစ်ဆက်ရှိရကနေဖေဖော်ဝါရီလဆက်ရှိရကြာမှာအယူတခုအပြောင်းတခုရှိပါတယ်အဲ့အယူအပြောင်းကနိုင်ငံဤကံကြမ္မာဆိုင်ရာနိုင်ငံဤ အုတ်ချုပ်ရေးဆိုင်ရာနိုင်ငံဤစီးပွားရေးဆိုင်ရာအယူတခုရှိပါတယ်အလားပြီးတော့နန္ဒလှုပ်ခတ်သွားတဲ့အကြောင်းလေးရှိပါတယ်ဆက်လက်ပြီးတော့အေပီလာ18ရက်လည်းရောက်တော့ကောတာရာဟုကျူမိတ္တရာဒီရနေမိယာဒီကိုရွှေ့မှာဖြစ်ပါတယ်အဲ့ဒီခါမှာရှန်အိမ်ကလက်တော်နန္ဒလီတက်တောင်တက်တာဖြစ်သွားတယ် အဲ့လိုဖြစ်လို့မှမကြဘူးအေပီလာ27ရက်ကနေမေလ31ရက်အတွင်းမှာဆန္ဒရောဆန္ဒရာကောင်းရုပ်ချူလာရှိတယ်အမတန်အန်တရာများတဲ့စောင့်ကြည့်ရမယ်ဂျူရူရဲ့ဖောက်ပြန်မှုလူရူရဲ့လွန်မာဖောက်ပြန်မှု မြန်မာတက္ကသိုလ်ကူးပြောင်းပြီးတော့ရာဟုဆန်နေတို့ရဲ့လွန်ထုတ်မှုမြန်မာနိုင်ငံရဲ့လွတ်လပ်ရေးစတာရကောင်းတဲ့ကံတရားလေးတွေညှို့မှိန်သွားပြီးကောင်းတဲ့မင်္ဂလာရှိတာတွေမလုပ်တင်တဲ့အချိန်လူတို့ရဲ့လွန်မာဖောက်ပြားမှုနဲ့သဘာဝတရားတွေနဲ့စီးပွားရေးနိုင်ငံရေးကျန်းမာရေး အကျက်တဲကြရောက်မဲ့ကာလတစ်ခုကျွန်တော်တို့စောင့်ကြည့်ဖို့လိုပါတယ်အာသာအေပီလာကိုပိုင်ရနေမေလာကိုပိုင်ထိဒါဒီဝရရနဲ့နေထိုင်တော်လာလောက်ကန်ရပါလိမ့်မယ်ကြီးမားတဲ့တဘာဝဝေးဒီအပူတန်ဒီလေပြင်းမှုန်တိုင်းဒီတဘာဝဝေးဒီနှလင်းဝေးဒီရှိသလိုတိုင်းပြည်မင်းအစိုးရခြေပွားလူမှုအကျက်တဲဒီကဘာရဲ့ခြေပွားရေးမိမ့်မိန်ပြီးတော့ ကဘာရဲ့စီးပွားရေးကြဆင်းမှုတွေနဲ့မြန်မာနိုင်ငံကိုရိုက်ခတ်မာလေမြန်မာနိုင်ငံမှာလက်ပတ်နေတဲ့အလုပ်စီးပွားရန်တရားတွေတစ်စုရပ်ဆိုင်လဲပြူတာတွေကြုံကားမှုအေပီလာကုန်နဲ့မေလာတလာလုံးရှိပါတယ်အဲ့ဒီရိုက်ခတ်မှုကဂျွန်ဇူလိုင်စက်တင်ဘာလသွားပါလေပြောချင်တာဒုတိယဒီလပတ်မှာစီးပွားရေးလူမှုရေးကျန်းမာရေးတဘာဝပေးနိုင်ငံရေးတို့အကြက်တဲနဲ့ရင်ဆိုင်ရမယ့်နှစ်ဖြစ်ပါလေလေပြင်းမှုန်
နတခုမကြုံဘူးလို့တဲ့ပူပြင်းမှုတွေနဲ့တူလေပြင်းမှုတိုင်းတွေတအားပူတာတွေတဘာဝပေးတွေဒုက္ခပေးမှုရှိပါတယ်တတိယလေးလပတ်အောက်တိုဘာနိုဝင်ဘာစက်တင်ဘာအောက်တိုဘာနိုဝင်ဘာဒီဇင်ဘာရောက်တဲ့ခါမှာပြင်းထန်တဲ့လောကဓာတ်ဂျူဒီဂျူနဲ့နခတ်တွေအာနေသွားပြီတာယာတဲ့ကြာတဲ့ဂျူရဲ့အားတွေသောသောခုနှစ်ခဏနဲ့ပါဝါကြီးပြန်လဲတက်ဝင်ခွင့်ရလာပြီတာတာယာနဲ့ပြည်တွင်းပြည်ပစီးပွားရေးတွေအလုပ်ကိုင်းတွေကြားမရေးလူမှုရေးတွေညံ့ညတာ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 ယာယာလွတ်လွတ်လပ်လပ်လေးပြန်ဖြစ်လာပါမယ်မတရားတဲ့ကံတရားတွေမတရားတဲ့မကောင်းမှုတွေတော်တော်များများမိမ့်မိမ့်ပြောက်ပွဲသွားပြီတရားမြတ်တဲ့လူသူလူသားတရားမြတ်တဲ့ကံတရားခံကြမှာစီးပွားရေးလူမှုရေးတွေပြန်လည်ပေါ်ပေါက်လာပါကဘာနဲ့မြမအေးချမ်းချမ်းဖြစ်ပြီးတာယာလှပတဲ့ခုနှစ်ကဏ္ဍကိုဖြတ်တမ်းမဲ့နှစ်ဖြစ်ပါတယ်ဒါတော့နိုင်ငံရေးတဘာဝပြီးလူမှုရေးတွေစီးပွားရေးတွေကိုကိန်းကဏ္ဍတင်ချာနည်းနဲ့လက်ခပညာတချို့နဲ့ထောက်ပြီးပြောပြတာအကြံပေးတာဖြစ်ပါတယ်ဒါကြောင့်ဒီနှစ်မှာရှိလုပ်ငန်းတွေ
လေချောင်းရေချောင်းတွေရေပြင်းတွေတောမဲ့လူတွေတတိထားပါလေပြင်းမုန်တိုင်းတွေအကြီးကျယ်များတဲ့နှစ်မိုးမုန်တိုင်းတွေများတဲ့နှစ်လျှက်စစ်တွေများတဲ့နှစ်ဖြစ်တဲ့အတွက်ကြောင့်ဒီလုပ်ငန်းရှင်တွေများကျွန်းနေတော်တွေတောင်းတွေတတ်ထူရှာတဲ့လူများသတိဝရိယလေးနဲ့ကြိုတင်ပြင်ဆင်မှုလိုပါတယ်ခါတိုင်းနှစ်တွေလို့အိမ်တွေတိုက်တွေထားလို့မရပါဘူးလုံလုံချုံချုံခိုင်ခိုင်ခန့်ခန့်နေလုပ်ပါဒီတောင်းသားမဲ့ပင်လေလုံသားကြီးတွေလဲကျိုးတင်ပြင်ဆင်မှုတွေလုပ်ပါအခုတဘာဝရာဒီဥဒုနေရာလဲတအားပြင်းပါမယ်ဘာဖြစ်လို့လဲဆိုတော့နေလမ်းကြောင်းနဲ့ကဘာပတ်လမ်းကြောင်းကတော်တော်လေးနီးလာလို့ကဘာမာရောမြန်မာမာရောဖောက်ပြန်တဲ့ရာဒီဥဒုကြီးတွေရှိတဲ့အတွက်တက်ကြီးရွယ်ဦးခလေးတငရာသဒီနေရာဒီမှာကျိုးတင်ပြီးအရေးရဖို့ကြိုးစားပါအရေးရပင်တွေကျူဆိုင်ကြပါလာမဲ့ဘူးဦးလေးဦးမာလဲတဘာဝဝိသိအမတန်ပြင်းထန်ပြီးတော့လေပြင်းမုန်တိုင်းတဝူတိုက်မှာဖြစ်တဲ့အတွက်အခုတွေကနေခိုင်အောင်ခန့်အောင်အိမ်တွေကိုဆောက်လုပ်ပါနေထိုင်ပါအဲဒါလေးတွေအကြံဉာဏ်ပေးတာဖြစ်ပါလေတဦးစီတဦးစီတယောက်စီတယောက်စီရတော့ဘသူတွေကောင်းမယ်ဘသူတွေဆိုးမယ်ဆိုတာတော့အတတ်မပြောနိုင်ပါဘူးတဦးစီတယောက်စီကိန်းကနာတူတော့လဲဇာတာမတူဘူးဇာတာမတူပေမဲ့နတ်ခတ်မတူဘူးအချိန်မတူဘူးအဲမတူတာတွေကိုသိသိချာချာစစ်ဆေးပြီးမှပဲပြောလို့ရပါတို့တော့လေတဦးစီတဦးစီတယောက်စီတယောက်စီဒီခုနှစ်ကြတဲ့နှစ်မှာကံကောင်းစီဘူးဘေးရန်နေကင်းစီဘူးခြေဘွားဥစ္စာယရနာပညာရေးလူမှုရေးကျမ်းမာရေးအိမ်တော်ရေးနေရေးထိုင်ရေးယာသူဌာနပါရာဘူးတိုးတက်ဖို့အကြံဉာဏ်ပေးပါအဲ့ဒါပေးတင်တာကတင့်ကနာနမတင့်ကနာဆိုတာမိမိရဲ့မွေးရက်ကိုပြောတာမွေးရက်တင့်ရတဲ့လူ19ရတဲ့လူ28ရတဲ့လူပေါက်လိုက်တလုံးတည်းတည်ရတယ်လားတည်ကနေပေါက်လိုက်လို့တည်ရတဲ့လူကြီးဒီနှစ်တည်ရတဲ့နေ့တိုင်းဥပမာလာတလာရတရက်19ရက်28ရက်တွေမှာထူးထူးခြားခြားအဋ္ဌကဝင်ပါလူနိုင်တဲ့ပန်းရည်ကြာစီရီဆွန်းနေလူပါပရိသေရွတ်ပါပရိသေစိတ်ပါနေ့တွေနေ့တွေတန်ကောင်းမှုတက်ကတော့အရဟံတိတ်တိအရဟံတိတ်တိအရဟံတိတ်တိပရိစ္ဆေဘာစိတ်ပါအအေးတွေလူပါအချူရည်တွေလူပါဥကြောအမျိုးမျိုးလူပါအုံးပါတဲ့အစာရည်သာလူပြီးပါဒါတိကနာနမလေးအခုနှစ်ဆန်းတရက်ကနေစပြီး2023တနှစ်လုံးမှာကံကောင်းခြင်းနဲ့အောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ဘေးရန်ခြင်းနဲ့ဆိုရင်လုပ်ပါနှစ်ကနာနမလေးလာတလာရဲ့နှစ်ရက်20ရက်17ရက်ပေါင်းလိုက်နှစ်ဖြစ်တယ်ကောင်းမှုကုသိုလ်အထူးလုပ်ပါကြံတဲ့ရက်တွေမှာတမန်တမုတ်တော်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 နဲ့ပရိစ္ဆေဘာစိတ်ပါအကျော်လှူပေးပါဘုရားကျော်ဘုရားကျော်ပဲကျော်ငါပြောသည်လှူပေးပါဘုရားကျော်လှူပေးပါမိဘဝိဇင်းဝင်ခြေသုံးလက်ငါနှိမ့်နေပေးပါခြေတော့လက်ထောက်မတန်တဲ့လူများကိုကူကြည့်ပေးပါခြင်းကတရိษံနေလှုပ်ပေးပါအထူးကံကောင်းငွေရချမ်းသာအောင်မြင်မဲ့နှစ်ပါပဲနောက်သုံးကနာနမလေးလာတလာရ3ရက်နေ့12ရက်နေ့21ရက်နေ့30ရက်နေ့ငွေဖွာတဲ့လူတွေကသုံးကနာနမလေးသုံးကနာနမလေးကအဲ့သုံးကြတဲ့ရက်တွေမှာအထူးအထူးကုသကောင်းမှုအဋ္ဌိဌာလုပ်ပါကြာတဲ့ရက်တွေမှာနေ့စဉ်နေ့တိုင်းဝိဇာသရဏတမ္မနောဝိဇာသရဏတမ္မနောဝိဇာသရဏတမ္မနောပရိစ္ဆေဘာစိတ်ပါနေ့စဉ်နေ့တိုင်းဆွန့်ထုပေးပါဆွန့်တဲ့မှာစီရဲစားရဲထဲ့ထုပါဆေးတွေတောက်ဆေးလိမ့်လေးရှူသေးသေးဆင်းရဲသားတွေလူနာတွေလှူပေးပါဆံလေးတွေလှူပေးပါဆီလေးတွေလှူပေးပါစားလေးတွေလှူပေးပါမေတ္တာတုတ်တွေရွတ်ပါကြီးပွားချမ်းသာတိုးတက်တာတွေလက်တွေ့ဖြစ်ပါလိမ့်မယ်ထီထီပေါက်ပါလိမ့်မယ်နောက်လေးကနားပိုင်ရှင်တွေလာတလာရဲ့လေးရဲ့73ရက်22ရက်33ရက်ပေါင်းလိုက်လေးကြတဲ့ရက်တွေအလေးကနားပိုင်ရှင်တွေအလားတလားရဲ့လေးကြတဲ့ရက်တွေမှာအထိတ်ကကောင်းမှုကုသိုလ်ထူးထူးခြားခြားလုပ်ပါကြာတဲ့ရက်တွေမှာနေ့တိုင်းနေ့တိုင်းနေ့တိုင်းသူကတော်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 နဲ့ပရိစ္ဆေဘာစိတ်ပါနေ့တိုင်းနေ့တိုင်းရေများများလှူပါယူလှူပေးပါတရားထိုင်ပေးပါဝင်သေးထွက်လေလေပံငါတို့ရက်တောင်တို့လူနိုင်ရင်လှူပေးပါအိမ်ပါတောက်တော်ရင်ယူအေးတက်တီပန်းလှူပေးပါငါးကနာနမလေးလာတလာရဲ့ငါးရဲ့
那啥东西，啥地也，俺这路家包揽也拿皮的，俺这地牛的嘛，阿巴地拉萨，这啥，巴瓦地呢？地产的，面大都地，那都不归那都地，不产的就面大都地，面面就，将来也的嘛，阿巴地拉看不到。 老高维度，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 那不离三八四吧？白的要吧？八苗苗数白吧？毛苗苗数白吧？白苗苗数白吧？米苗苗数白吧？阿拉孤独讲，我的伢的，这里三年六百吧？巧克力半仙的，拉得拉也巧也，三阿也，那三里也，巧家的那里吧？土个太脏嘛。 你来，你来，俺那头不离家，他妈打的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 ，把地塞巴塞地吧。别，你来，你来，努巴的，啥啥，他家开，马来开，诺阿努，泰开，大理的卢比巴。 他比方，我比方，徐方的都比方，也拿到别的都不归拿到的，是吧？起码咱两百单单都得把几代的工人当的，哎呀，来来来，都得有工人比方。那困难个哪能嘛？啊，土干搞嘛那边？啊，困难个哪能嘛的啊？拉得拉也困难也，他巧也，那三下也没法子的，晓得？困难家的也得嘛，啊土啊土啊，得一单了，将来也得嘛，你来你来你来。 大大的，我们能打呢。大大的，我们能打呢。大大的，我们能打呢。不离三八四，哎嘛，半斗牛，十斗牛，一斗牛，一角斗牛，双六百吧。半斗牛，这不一样，那不一样，这两样呀。十斗牛，到到一个比人家，啊，十斗牛，我表弟半的，这也得下来好不呢？啊，十斗牛，二斗牛，啥来的呢？当然老师吧，培养的嘛，学的俺干吧，伢连米都是吧。 啊，土这边不产油皮吧？他妈不咋的，白的小皮吧？俺们当土鸡干搞嘛呢吧？那六八六吧？那西格南的嘛的，拉得拉也细也，十块的也，那三巧也，没法来的呀，西格南。西格南家的土地啊，都家的些的嘛，搞木骨头，苗苗的吧，买根西巴，得啥的吧，尾巴在哪的呀？菜皮吧？那点嘛？ 到一六八半六八，一六八双六八，一六八边。那么大大八个娃子，我他到大妈，大母大大，那么大大八个娃子，我他到大妈，大母大大，不离得八岁。不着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 呢，不离七八岁。内来培养革命，从九州在干钢筋钢铺啊，干嘛里面？过个那百姓呢？ 拉得拉也过也，十岁也那三块那也没法了，过个那百姓了。哎，国家的些地嘛，高木古多的，工厂古巴的不也有，古巴的那里少，大那的那帮那里苗苗的，内在内在，工厂古巴，这不一样是那种，你咋都些那都不归那都，大把子也明了，干啥的少，不一不贪的少，不一不不巴的少的。 培养长官这样的，得拉得紧得紧多，但是老板一点钱没留，没打他吧。阿拉做对面都人家叫苦些苦，没法来努力阿了。内人内人，都那看的都明了，干钢板里面培养的小，那把里面高那里面面下把的。他家的家都爬大的，爬大家的，明明路也爬大了。他那面面低了，面面路吧，背的就吧，没高那么那么小。 高那慢的面，都不会走，水沟皮袄开袄，担心袄他，不都嘛？没高级，没有嘛？没把子呢？啊，是听那的，面嘛都面嘛大，可把都可把大，南安都南安大，阿鲁大呀，喇叭表现，人要强大的表现，那那那那别把嘞。大家呢，对着面，面对面的，尽量别在别把嘞。明来西早，那对嘛？明来帮那别种，没高那的苦果。 啥味？俺们俺从乡来吧，古巴古巴农民的来，现在没搞那乡不来，古巴嘛十里到达的路，十里有些的人撇了，俺们都那个没家人出来了。
ကောင်းတာတစ်ခုတိုးလုပ်ပြီးလိုက်ဒါအဲ့တော့ဒီနေ့ဒီတဘာဝဘေးနည်းနည်းကျမ်းမယ်အပြောင်းအရွှေ့နည်းနည်းရှိတယ်စီးပွားလူမှုရေးကျမ်းမာရေးတွားရေးလာရေးဟိုတယ်ခရီးနိုင်ငံရေးပညာရေးဘာသာရေးတွေတူတက်ပြီးကန့်ကောင်းတာမျိုးရှိတယ်မိသားစုတိုင်းအတိတ်ကောင်းနှမိတ်ကောင်းနဲ့နေပါအတိတ်ကောင်းနှမိတ်ကောင်းနဲ့ပြောစုပါစိတ်ကိုဖြူစင်အောင်ထားကြပါမေတ္တာတရားတွေထားကြပါအလုံးမင်္ဂလာပေါင်းတဲ့ပြည်သူတို့ခရစ်တက်2023တနှစ်လုံးနေ့တိုင်းရက်တိုင်းနာရီတိုင်းလတိုင်းစက္ကန့်တိုင်းခொနရသားသမီးကဘာသူကဘာသားတွေအလုံးဖိကင်းရခင်အနယ်ကြီးကျမ်းမာခြင်းချမ်းသာခြင်းဝမ်းသာခြင်းအသက်ရှိခြင်းသာသနာဒါယကာပြုနိုင်၍ဥမကွဲတိုင်းမပြတ်ရှိပြီးနိဗ္ဗာန်ကိုရရှိကြပါစေလို့ဆုတောင်းလိုက်ပါတယ်